အားလုံးပဲမင်္ဂလာပါ။ယူကေမက်စတီရဲ့Facebook နဲ့YouTube Channel ကနေကြိုဆိုပါရစေ။ဒီကနေ့ကျွန်တော်တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့ဒီပြီးခဲ့တဲ့2019နဲ့2020အင်္ဂလန်ပရီးမီယာလိဂ်ပြိုင်ပွဲကြီးတွေအဆုံးသတ်သွားတဲ့အချိန်ပရီးမီယာလိဂ်ကနေတနစ်တားရဲ့အကောင်းဆုံးဘောသမားဆုတွေကိုပနာမဆင်းထုတ်ပြန်ခဲ့ပါတယ်။ဒီနေရာမှာပြီးခဲ့တဲ့တရားစီလုံးအတိုင်းအတာနဲ့ဘယ်သူတွေရတင်လဲ။
မှာ Manchester City, Manchester United, Chelsea တို့က Champions League ဝင်ခွင့်ရပြီးတော့ဒီ Leicester City, Tottenham Hotspur နဲ့ Arsenal တို့လည်း Europa League ဝင်ခဲ့တယ်။ Norway City တို့ဘုံမောက်တို့ Watford တို့တန်းဆင်သွားခဲ့ရတယ်။လီဖလာမှာ Man City ပိုဆွဲပြီး FA Cup မှာ Arsenal ပိုဆွဲတယ်ဆိုတော့တရားဒီလုံးတိုက်တာနဲ့အကောင်းဆုံးစုတွေကိုဘယ်သူရသင့်လဲပထမဆုံးအနေနဲ့တနစ်တာတွင်းမှာဒီလူစိတ်ဝင်စားမှုအများဆုံးဖြစ်တဲ့အကောင်းဆုံးဘောသမားဆုဆင်းရဲပနာမဆင်းမှာမတ်တီချမ်ပီယံလီဗာပူးတင်က Trent Alexander-Arnold ရဲ့ဒီ Sadio Mane ရဲ့ပြီးတော့မှ Henderson ရဲ့၃ယောက်ပါပါတယ် Man City ကတော့ Kevin De Bruyne ပါပြီးတော့ Leicester City က Jamie Vardy ပါတယ်ပြီးတော့မှ Danny Ings ပါတယ် Nick Pope ပါတယ်ဒီ Nick Pope ကတော့ထူးထူးခြားခြား Guruma တယောက်အနေနဲ့ပါခဲ့တယ်ဒီနေရာမှာဒီသူတို့ရွေးထားတဲ့ကစားသမားတွေထဲမှာသူတို့ထဲကတယောက်ရွေးမယ်။နီးပြမှာတော့လီဗာပူးရဲ့ယာဂင်ကလော့ပါတယ်။ဒီနေ့ရာသီမှာ surprise လုပ်နိုင်တဲ့ Leicester City ရဲ့နီးပြ Brandon Rodgers ပါတယ်။ပြီးတော့မှ Chelsea ကိုလည်းမရှိရှိတဲ့လူစင်းလေးနဲ့စွန့်ဆောင်ပေးခဲ့တဲ့ Frank Lampard နဲ့ Sheffield United ကလည်းနောက်ထပ် surprise ဖြစ်တဲ့အသင်းအနေနဲ့ဒီ Chris Wilder ပါတယ်၄ယောက်ပါတယ်။အကောင်းဆုံးလူငယ်အသင်းစုကစားသမားစုမှာတော့တော်ဘူးက Trent Alexander-Arnold ပါတယ်။ဒီ Manchester United က Mason Greenwood ရဲ့ Marcus Rashford ရဲ့ပြီးတော့မှ Anthony Martial ရဲ့ပြီးတော့မှ Jack Grealish လည်းရွေးခံရတယ် Dean Henderson တို့ပါလို့ရွေးခံရတယ်ဒီလိုလူငယ်ကစားသမားတွေအများကြီးပဲရွေးခံကြရတယ်ဒီလိုပေါ့ဆိုတော့ England Premier League ကတရားစီလုံးအတိုက်အတာနဲ့ကြီးတဲ့အခါမှာတသင်းလုံးရဲ့ခြေစွမ်းတူးချင်းတည်းရဲ့ခြေစွမ်းတွေအားလုံးကိုကြည့်ပြီးတော့မှသူတို့ရွေးတာပါဆိုတော့ရှင်းပါတယ်နီးပြကတော့ Premier League Champion ဖြစ်တဲ့ Jurgen Klopp ကိုပဲရွေးရမယ်တကယ်လို့များ Chris Wilder ရဲ့ Sheffield United အသင်းက Champion League ဝင်ခွင့်ရမယ်အဆင့်3-4ရခဲ့မယ်ဆိုရင်တော့သူဟာအကောင်းဆုံးနီးပြဖြစ်လာနိုင်တယ်။ဒါကြောင့်လဲဆိုသူကတန်းတက်ပြီးတော့မှလှုပ်ဆောင်ခဲ့တဲ့အနေထား။ဒါပေမဲ့ခုကသူကလည်း Europa ပြိုင်ပွဲဝင်ခွင့်မရဘူး။တစ်ဖက်မှာ Brandon Rodgers ကလည်း Champion League ဝင်ခွင့်မရဘူး။ Lampard ကတော့ Champion League ဝင်ခွင့်ရတဲ့အခါမှာ Jurgen Klopp နဲ့ရှင်တဲ့အခါမှာ Jurgen Klopp ကထိုက်တယ်ပါတယ်။ဆိုတော့အကောင်းဆုံးနီးပြစုကိုသူပဲတေချာပေါက်ရမယ်နီးပြပါယူရင်းပွားပွဲရလည်းမရှိပါဘူးလက်ရှိကမ္ဘာအကောင်းဆုံးနီးပြဖြစ်သတ်မှတ်ခံထားရတဲ့လီဗာပူးရဲ့နီးပြရာဂန်ကလော့က2019-20ရဲ့အကောင်းဆုံးနီးပြဖြစ်ရွေးချယ်ခံရမှာပါပနာမဆင်းဆိုပေမဲ့တေချာပါတယ်နောက်လူငယ်အကောင်းဆုံးစုလည်းဒီတိုင်းပဲလူငယ်အကောင်းဆုံးစုကတော့ Trent Alexander-Arnold ပါတယ်မန်ချက်စတာယူနိုက်တက်မှာ Mason Greenwood တို့ Marcus Rashford Anthony Martial တို့နောက် Jack Grealish တို့ဒီကစားသမားတွေပါကြတယ်ဗျာဒီထဲမှာကျွန်တော်တို့ဒီ Dean Henderson နဲ့ Sheffield United နဲ့တော်တော်လေးကောင်းတယ်ဒါပေမဲ့တရားစီလုံးတိုက်တာနဲ့ဂိုးဖန်တီးမှုစကြောစဆုံးချိန်ထိလောက်ထားတယ်ပြီးခဲ့နှစ်ကသူ့ရဲ့ဖန်တီးမှုထံတော်ပို့ပြီးတော့ first sound ပေးတဲ့အတွက် Trent ကတော့ထိုက်တိုက်တန်းနေတယ်ပဲအကောင်းဆုံးစုရဖို့အတွက်သိကြပါတယ်ဆိုတော့ clear favorite ပဲဖြစ်မှာပဲလူငယ်အကောင်းဆုံးစုမှာလေ Mason Greenwood ကဒီ surprise package နေနဲ့တော်တော်လေးကောင်းခဲ့တယ် Marcus Rashford တို့ Anthony Martial တို့ထားတော့သူတို့ကနာမည်တစ်ခုရထားပြီးသားGrealish ဆိုရင်လည်းအတိုင်းအတာတစ်ခုကြီးခြေစွမ်းပြခဲ့တယ် Dean Henderson တော့တော်တော်လေးကောင်းတဲ့ season တစ်ခုကိုပြတ်တန်းခဲ့ရပါပဲ Greenwood ကတော့မဆိုးဘူးဒါပေမဲ့ Trent ကတော့လုံးဝကို perfect season ဖြစ်သွားတယ်ဖန်တီးမှုလည်းကောင်းတယ်သူဘလောက်ရေးပါတယ်ဆိုတော့ Liverpool မှာသိပါတယ်ဒါကြောင့် Trent ကလူငယ်ရဲ့အကောင်းဆုံးဘောလုံးမဆုကိုရမယ်ဆိုတော့ကျွန်တော်တို့စိတ်ဝင်စားတဲ့အကောင်းဆုံးဘောလုံးမဆုလီဗာပူးက3ယောက်ပါတယ်ဗျာခုနကလူငယ်ကောင်းဆုံးစုတည်ချပေါက်ရမယ် Trent ပါမယ်သင်းကောင်းဆုံး Henderson ပါမယ် Sadio Mane ပါမယ်လီဗာပူးက3ယောက်ပြီးရင် Southampton နဲ့ Premier League မှာ22ဂိုးသွင်းတဲ့ Danny Ings ပါတယ်ပြီးတော့မှ Goal သွင်းပြီးရင်ဆူရတဲ့ Jamie Vardy ပါတယ်ပြီးတော့မှ Nick Pope ပါတယ် Kevin De Bruyne ပါတယ်ဆိုတော့ဒီနေရာမှာထူးဆန်းတာက Danny Ings ကတော့ surprise ပေါ့ဒါပေမဲ့ဒီဒီဆက်မှာဒီ PR Emery Aubameyang တို့တခြားကောင်းတဲ့ကစားသမားတွေလည်းပါသေးတာပဲ။ဒါပေမဲ့ဒါ Premier League ကသူတို့ရွေးချယ်တဲ့ team မှာကျွန်တော်ကြည့်တဲ့အခါမှာ Kevin De Bruyne ကိုအဓိကရှင်ရမယ့်သူဟာ Jordan Henderson, maybe Trent Alexander-Arnold ကျွန်တော်ထင်တော့ Jordan Henderson ရဲ့ Sadio Mane ရဲ့ဒီနှစ်ယောက်လောက်ပဲရှင်ရမယ်ဗျာ။လက်ရှိမှာတရားစီလုံးတိုက်တာနဲ့ခြေစွမ်းပြတဲ့အမှတ်ပေး Champion ဆုတာဆုရတာရောဘာရောဆိုရင်တော့ဟုတ်တယ် Liverpool ကကစားသမားတွေကိုပဲရေးရမယ်။ Henderson ရဲ့ contribute လုပ်တာနဲ့ Kevin De Bruyne contribute လုပ်တာ Sadio Maneအနေရဲ့ impact ဖြစ်တာနဲ့ Kevin De Bruyne ရဲ့ impact ဖြစ်တာနောက်ဆုံးကိုကွန်ပြောမယ်တစ်ဖက်က Danny Ings ဆို Jamie Vardy တို့ဒီလိုပေါ့ Jamie Vardy ဆိုရင်တကယ်လို့ Champion League ဝင်ခွင့်ရခဲ့မယ် Top 3လောက်ရသွားမယ်ဆိုရင်သူလည်းအကောင်းဆုံးစုရွေးချယ်ခံရနိုင်တယ်လို့ Danny Ings ကိုတိုင်နဲ့ Top Goal Scorer စုရသွားရင်လည်းသူလည်းဖြစ်နိုင်တယ်တစ်ဖက်မှာတော့ဒီ Nick Pope ကတော့ဒီ Twin Jet အနေနဲ့ပါပဲပါတော့ဒီလောက်ထိရဖို့အဆင့်တန်းလိုအပ်ချက်တွေရှိသေးဦးမယ်ဒါပေမဲ့ Trent ကလည်း Liverpool 3ယောက်နဲ့ရှင်တဲ့အခါမှာသူကနည်းနည်းလေးမှေးမိန်ကောင်းမှေးမိန်နိုင်
တော့ပြန်စဉ်းစားကြည့်တဲ့အခါမှာ Trent Alexander Arnold ထက် Sadio Mane နဲ့ Henderson ပေါ့ခေတ်ဆက်ဆက်မှာ Man City နေရာဖက်ကွာတယ်လို့ပြောထားတာပေါ့ Premier League Champions Club သူတင်ရသည့်တိုင်အောင်သူတင်ကဘယ်တော့အခါမှ favor ပေးခြင်းခံရခြင်းမရှိခဲ့ဘူးရရတူတွေရတဲ့နှစ်မှာဒီ Robin Van Persie ရသွားတယ် Luis Suarez ရတယ်ဒီ Mohamed Salah ရတယ် Virgil van Dijk ရတယ်အကြောင်းအရာတွေကိုသူရှင်းပြောတယ်ဆိုတော့ဒီနေ့ရဒီမှာအကောင်းဆုံးစုကိုဒီ FWA လို့ခေါ်တဲ့ Arsenal Collection ကပေးတဲ့စုကို Jordan Henderson ကရပြီးတော့ EA Sports နဲ့တခြားဒီစုကို Kevin De Bruyne ရတယ်ဆိုတော့အခုဒါက Premier League website ကရွေးချယ်တဲ့ EA Sports Player of the Season ဒါပြင် PFA ဆိုတဲ့ Professional ဘောလုံးသားတွေကရွေးချယ်ရတဲ့စုတစ်စုရှိသေးတယ်တော့ဒီနေ့ဒီစုကဘသူရနိုင်လဲဆိုရင်ပြန်ကြည့်တဲ့အခါမှာလီဗာပူးဟာတရားသီလုံးအတိုင်းတာနဲ့ဆော့ဆော့စတီချန်ပီယံဖြစ်သွားတယ်။နောက်ပိုင်းပွဲစဉ်တွေတိတ်ပြီးတော့လူစိတ်ဝင်စားတဲ့အခါမှာလီဗာပူးရဲ့ဆာဒီယိုမာနေနဲ့ဟန်ဒါဆန်တို့ရဲ့ပေါ်ဖော်မန်းကအရန်ကောင်းပေမဲ့ပေးသက်တည်းမေ့သွားကြ။အဲ့ဒီအချိန်ထဲမှာကိုဗစ်ကာလအလွန်ရောတရားသီကိုဗစ်မတိုင်မှာရော individually ရတယောက်တည်းခြေစွမ်းအထူးပြနေတဲ့ Kevin De Bruyne ကအရန်ပို့ပြီးထင်ပေါ်လာတယ်။ COVID မဖြစ်ဘဲနဲ့ Liverpool ကဆော့ဆော့စီချန်ပီယံမဖြစ်ဘဲနဲ့အကျိန်နဲ့ချန်ပီယံဖြစ်သွားလို့ရှိရင် Kevin De Bruyne ထက် Sadio Mane နဲ့ Henderson ရဖို့ပို့အခွင့်အရေးများတယ်။ဒါပေမဲ့ Liverpool ဟာလက်ကျန်အစောဆုံးချန်ပီယံဖြစ်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့သလိုတစ်ချိန်တည်းမှာပဲ Henderson တို့တစ်ဖက်က Sadio Mane တို့ဟာယာတီကုန်ကန်းကြီးမှာ COVID မတိုင်ခင်အထိခြေစွမ်းမျိုးကိုသူတို့မမြင်ရတော့တဲ့အခါကလပ်နှင်းကလည်းအားဆိုင်မှုနဲ့ကွာသွားတယ်လည်းပါတယ်ဒီလိုအချိန်မှာ Kevin De Bruyne ရဲ့ Outstanding Performance ဂိုးဖန်တီးမှုအချိန်20ထိရတယ်သူကိုယ်တိုင်73ဂိုးသွင်းတယ်စုစုပေါင်းဂိုးပေါင်းပတ်သက်မှု33ဂိုးတိရှိတဲ့အခါမှာ Individually Performance အရ Kevin De Bruyne ကိုသူတို့ကပိုပြီး Favorite ပိုဖြစ်စေလာအစောပိုင်းတော့ Liverpool ဘက်က favorite အရန်ဖြစ်တယ် Henderson ပဲရောက်သွားမယ်ဆိုပြီးတော့အရန်ကို favorite ဖြစ်ထားတဲ့ bookie တွေမှာလည်းပေါ်ပြထားပေမဲ့အခုနောက်ဆုံး Kevin De Bruyne ကပိုပြီး favorite ဖြစ်လာတယ်အခုဒီ William Hay တို့ Patty Power တို့ Battery Survive တို့နောက်ဆုံး Sky Bet Banya နဲ့အားလုံးမှာပေါ်ပြထားရ Kevin De Bruyne ဒီစုရနိုင်ဖို့အခြေအနေကောင်းသွားပြီလို့ပြောထားတယ်ဟိုတနေ့ကကစားခဲ့တဲ့ Real Madrid နဲ့ Champions League ပွဲမှာလည်းဒီသူတယောက်တည်း chance create လုပ်တာ6ချိန်ထိလုပ်ထားပါတယ်ဆိုတော့လက်ရှိမှာကမ္ဘာအကောင်အဆုံးကွင်းလေကစားမှာအပြည့်ခြေစွမ်းပြနေတဲ့သူကို Liverpoolအနေနဲ့လီဗာပူးအသစ်ဟာပြီးခဲ့တဲ့နှစ်သူပရီးမီယာလိဂ်ဖလားမရခင်တော့မှအကောင်းဆုံးစုတွေကိုသူရခဲ့ပေမဲ့ဒီတစ်ချိန်မှာတော့လီဗာပူးကစားသမားတွေလွဲချော်သွားနိုင်တယ်ဒါဘလုံးပြေးတက်တွေနဲ့ရောအကောင်းဆုံးစုသူပြင်ကမင်ဒဘရိုင်းနာနဲ့လီဗာပူးကစားသမားတွေနဲ့အားပြိုင်နေဒီစုမှာဘသူရသင့်တယ်လို့ထင်လဲအသင်းအောင်မြင်မှုနဲ့ခြေစွမ်းကိုကြည့်မယ်ဆိုရင်လီဗာပူးကစားသမားတွေရနိုင်ပေမဲ့တူးချင်း individual ရဲ့ performance ကြည့်ရင်ကမင်ဒဘရိုင်းနာဟာအားတာချင်းအများကြီးရှိပါတယ်ဆိုတော့ဒီနေရာမှာကျွန်တော်လီဗာပူးမှာကျွန်တော်ဆာဒီယိုမာနေကိုပို့သဘောကျတယ်ဒါပေမဲ့ဆာဒီယိုမာနေဟာပြီးခဲ့တဲ့ရာသီဘက်မှာပူကောင်းပြီးတော့ကိုဗစ်အလွန်ကြတော့သူတို့အရန်ကြီးမပေါ်တော့တဲ့အနေအထားနောက်လီဗာပူးချန်ပီယံဖြစ်သွားတာလည်းပါတယ်ဒါပေမဲ့အခုလောလောဆယ်မှာပရီးမီယာလိဂ်ကရွေးချယ်တဲ့ EA Sports ရဲ့ Player of the Season မှာအခုလောဆယ်မှာပါတဲ့ကစားသမားတွေအားလုံးကတကယ်ထိုက်တဲ့တန်းတွေနဲ့ခြေစွမ်းပြခဲ့တာပါဒါပေမဲ့ဘောလုံးပြိတ်သက်တွေနေနဲ့တယောက်ရွေးချယ်ရမယ်ဆိုရင်နီးပြမှာဘယ်သူကိုရွေးမလဲဒီလူငယ်ကောင်းဆုံးစုမှာဘယ်သူကိုရွေးမလဲအကောင်းဆုံးစုမှာဘယ်သူကိုရွေးမလဲဒါကတော့ဗျာ Jurgen Klopp နဲ့ Trent Alexander Arnold ကတော့ဖယ်ထားလို့ရတယ်သူတို့မြောက်ကသင်ချဖို့ရမှာအကောင်းဆုံးစုမှာ Henderson နဲ့ Sadio Mane က Kevin De Bruyne ရဲ့အကောင်းဆုံးစုကိုဒီဒီချိန်မှာလွဲချော်အောင်လုပ်နိုင်မလား Henderson တို့က Premier League မရခင်တော့သူတို့ Liverpool အသင်းတွေကရခဲ့ပေမဲ့ဒီဒီချိန်သူတို့ Premier League လည်းရရော Liverpool ကခါတိုင်း Premier League မရခင်မှာ team ထက်ဆိုင် individual performance နဲ့ပြီးခဲ့တဲ့မှာ Van Dijk တို့ Hoteneck က Salah တို့ Suarez တို့ဒီလို individual performance နဲ့ညားတယ်ဒါပေမဲ့ဒီနေ့မှာ Liverpool က team ပုံစံနဲ့ဗျအသင်းလိုက်ကစားပုံပုံစံတဲ့အခါမှာဒီဘက်မှာတစ်ဖက်မှာ individual တူးချင်းခြေစွမ်းအရန်ကောင်းတဲ့ De Bruyne ပို့ပြီးတော့ရေပန်းစားသွားတာပါ။ဘာဖြစ်ဖြစ်ဒါကဒီ PFA ရဲ့အကောင်းဆုံးစုတော့မဟုတ်သေးဘူး။ဒါပေမဲ့ Premier League ကရွေးချယ်တဲ့တနည်းတာအကောင်းဆုံးစုကိုဘယ်သူရမလဲဆိုတာကိုသုံးသပ်ပေးတာပါ။ပြီးသက်တည်နေတဲ့ကိုမတ်မှာလည်းဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်လည်းကျွန်တော်တို့ရဲ့ဒီနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ။ဆက်ပြီးလဲအားပေးကြပါလို့ကျွန်တော်တို့တောင်းဆိုပါတယ်။ဒါကတော့ကျွန်တော် UK Match Day ရဲ့ဒီအားကစားအစီအစဉ်တွေကိုကျွန်တော်ရှိရာလန်ဒန်မြို့ကနေတင်ဆက်ပေးတာပါအားပေးကြတဲ့ဘောလုံးချစ်ပီးသက်တဲ့အားလုံးကိုကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်နေနော်